green card နဲ့ပတ်သက်လာလို့ရှိရင်အကူအညီတောင်းလာတဲ့ကျွန်တော်မြန်မာတိုင်းသားတွေတချို့ရှိတယ်။ကျွန်တော်အကူအညီပေးတဲ့အပိုင်းတွေရှိသလိုကျွန်တော်တို့မကူညီနိုင်တဲ့အပိုင်းတွေအများကြီးရှိတယ်။မကြာခင်က Spanish ရုံးတရုံးနဲ့ကျွန်တော်ဆက်တွေ့တယ်သူတို့နဲ့နောက်နောက်ကြာလို့ရှိရင်အတူတူလက်လုပ်ဖို့သူတို့ရုံးမှာ၈နှစ်တချို့ရှိတယ်။ Paraliga တချို့လည်းရှိတယ်။ပြောချင်တာက USCIS နဲ့ပတ်သက်လာလို့ရှိရင်သူတို့က license ရှိတယ်အတွေ့အကြုံရှိတယ်။အရေးချင်းရှိတယ်သူတို့အများအားလုံးနေကြဆိုတော့သူတို့ကတော့ပိုတိတယ်ပိုတတ်တာပေါ့နော်ကျွန်တော်ရှာတော့ကြတဲ့အဖွဲ့အစည်းကသူတို့နဲ့နောက်နောက်ကြာလို့ရှင်တော့ဆက်လက်အလုပ်လုပ်ဖို့တဘောတူငင်ချက်ရထားပြီးသွားပြီပြောချင်တာကမိတ်ဆွေတို့မှာ green card နဲ့ပတ်သက်ပြီးတော့အခက်အခဲရှိတယ်ရှောက်ထားတာကြာပြီးမရှောက်ရသေးဘူးရှောက်ချင်တယ်စသည်ဖြင့်နော် green card နဲ့ပတ်သက်လာလို့ရှိရင်အကူအညီလိုအပ်တယ်ဆိုရင်ပေါ့ကျွန်တော်ရှာတော့ကြတဲ့အဖွဲ့အစည်းကိုဆက်တွေ့လာပါသူတို့နဲ့အချိန်ဆက်လုပ်ပေးလို့ရတယ်နော်ဒါမှမဟုတ်ရင် green card ရှောက်ထားတာတနေ့နဲ့ကြာသွားပြီအခုတစ်ထိပ်ရောက်မလာသေးဘူးဘယ်လိုဆက်လုပ်ရမှာလဲစားရည်ဖြစ်ပေါ့